မြို့နယ်စီမွန်မျိုးသားနှင့်ကျင်းပရေးကော်မတီတွေကတမျိုးနယ်ကြက်ဆယ်တိုင်းထပ်မံထောက်ပပေးဖို့တောင်းဆိုမှုကိုမွန်မျိုးသားနှင့်ဗဟုကျင်းပရေးကော်မတီကညှင်းဆုပ်လိုက်ပါတယ်။မွန်မျိုးသားနှင့်အတွက်ကင်းပြည်နယ်အစိုးရအဖွဲ့မှကြက်သိန်း100နဲ့မွန်ပြည်နယ်အစိုးရအဖွဲ့မှကြက်သိန်း900ထောက်ပပေးထားမှုကိုဗဟုကျင်းပရေးကော်မတီကဘီလင်းမြို့နယ်မှလွှဲပြီးဂျမ်းမြို့နယ်တွေကိုတမျိုးနယ်ကြက်သိန်း20စီခွဲဝေပေးထားပြီးဖြစ်လို့ထပ်မံတောင်းဆိုတဲ့ငွေပမာဏကိုမပေးဖို့ညှင်းဆုပ်ရတာဖြစ်တယ်လို့မွန်မျိုးသားနှင့်ဗဟုကျင်းပရေးကော်မတီဥက္ကဋ္ဌနိုင်ချီဦးကပြောပါတယ်။ဒီပေးထားတာတော့မှဒါဘူးကြီးကျော်ရဲ့သဘောတူညီချက်နဲ့ပေးထားတာမဟုတ်နားလည်မှုနဲ့တော့ပေးထားတယ်အခုလူငယ်တဲ့တမျိုးနဲ့မဆိုင်မဆိုင်ဘူးကြီးကျော်ပြောတာလည်းဒီသူတို့ချက်ထားပေးတဲ့ဒီနယ်ကခုလောက်ရဲ့600ဟာတော့ပုံတက်ဆက်ဆက်လို့ဆိုရင်တော့အဲ့ဒီသူပြောထားတာအဲ့ဒီကြံတဲ့အလို့ပြောဆိုဒီမရောက်ဘဲနဲ့ပုံကနေတော့180ယူရတယ်ဆိုတော့ဒါတော့မှဒါဖြစ်ပြီဘိုးချင်းပါရေးကော်မတီအနေနဲ့မွန်ပြည်နယ်အစိုးရအဖွဲ့ကထောက်ပထားတဲ့3,900ထဲကတမျိုးနယ်10တိုင်းစီထပ်မံခွဲဝေပေးဖို့တောင်းဆိုတယ်လို့မော်လမြိုင်မြို့နယ်မွန်မျိုးသားနှင့်ချင်းပါရေးကော်မတီဥက္ကဋ္ဌနိုင်တောင်းဆိုင်ကပြောပါတယ်။အဲ့ဒီ3,900ထဲမှာဒီမြို့နယ်တွေကလည်းသူတို့ချင်းပါဖို့ငွေတွေအခက်ခဲတော့ရှိကြတာပဲ။အဲ့ဒီလိုရှိတဲ့အထဲမှာဒီ3,900ရလို့ရှိရင်နောက်ထပ်10တိုင်း10တိုင်းခွဲဝေဖို့ဘဟုတင်ပြတာပေါ့အေးမြို့နယ်ရဲ့ကိုမြို့နယ်ကိုစားပေါ့မော်လမြိုင်မြို့နယ်ကဥဆောင်ပြီးတော့တင်ပြပေးပါဆိုတော့ဘဟုကိုတင်ပြပေးတယ်ဒါပေမဲ့ဘဟုကိုတင်ပြတဲ့အခါဘဟုကလည်း तू ကငွေရခက်ခက်အရန်ကိုလူတဲ့အခါကျတော့သူတို့ကမပေးနိုင်ဘူးလို့ထင်တာပဲနော်ဒါပေမဲ့ခင်ဗျားကမပေးနိုင်ပေမဲ့လည်းဥက္ကဋ္ဌရှိဦးကမပေးနိုင်ပေမဲ့လည်းကော်မတီအနေနဲ့စဉ်းစားပြီးတော့ဆုံးဖြတ်ပေးပါပြန်လဲစဉ်းစားပေးပါပေးဖို့အဲ့ဒီလောက်ပဲတောင်းဆိုထားတယ်ကြက်ဆယ်တိုင်းစီခွဲဝေပေးဖို့အတွက်မြို့နယ်တွေကိုစားမော်လမြိုင်မြို့နယ်မော်မျိုးသားနှင့်ကျင်းပရေးကော်မတီကဗဟုကျင်းပရေးကော်မတီထံစံနှုန်း26ရက်ကတင်ပြတောင်းဆိုခဲ့ပါတယ်ပြီးခဲ့တဲ့နှစ်ကကျင်းပတဲ့အကြံ90မြောက်မော်မျိုးသားနှင့်အတွက်မွန်ပြည်နယ်အစိုးရအဖွဲ့ကကြက်သိန်း150ထောက်ပခဲ့ပါတယ်ဒီနှစ်မှာကြားရောက်မဲ့83ကြိမ်မြောက်မော်မျိုးသားနှင့်ဗဟုခန်းနာကိုကရင်ပြည်နယ်ဖအားမြို့နယ်စရပင်ကျေးရွာမှာကျင်းပတော်ဖို့ရှိနေပါတယ်